မင်္ဂလာပါခင်ဗျာအင်္ဂလိပ်စီရင်ကတော့တပတ်တည်းထူးခြားဖြစ်ခဲ့တဲ့သတင်းတွေကိုပြန်လည်ဆွေးနွေးသုံးသပ်တင်ဆက်ပေးမယ်။ DBB Weekly News Digest အစီအစဉ်ဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့ကျွန်တော်ပီတာအောင်နဲ့အတူ DBB ကဝိုင်းသတင်းသမားဦးမောင်တူအင်္ဂါသတင်းဖွဲ့သားကိုရီဇန်အတူအားတင်ဆက်ပေးသွားမှာဖြစ်ပါတယ်။အားလုံးပဲမင်္ဂလာပါခင်ဗျာ။အခုဒီတစ်ပတ်မှာထူးခြားတဲ့သတင်းဖြစ်စဉ်တွေကတော့ဒီလောင်နိုင်ငံမှာဒီအာဆီယံထိပ်သီးအစည်းအဝေးပွဲနဲ့ဆက်ဆက်အစည်းအဝေးပွဲတွေကိုကျင်းပနေရမှာမြန်မာစစ်ကောင်းဆောင်တက်ခွင့်မရဘဲနဲ့အစစ်နှိပ်နိုင်ငံသားရေးအတွင်းဝင်တယောက်ဒါတက်ရောက်ခဲ့တာရှိပါတယ်။ဒီအစည်းအဝေးမှာပဲမြန်မာနိုင်ငံအချက်တဲအခက်ခဲနဲ့ပတ်သက်လို့လာမယ့်ဒီဇင်ဘာလမှာအာဆီယံဖွဲ့ဝင်နိုင်ငံ10နိုင်ငံပါဝင်တဲ့လွတ်တော်ဆွေးနွေးပွဲကိုထိုင်းနိုင်ငံကအရှင်ဖြစ်တာလက်ခံကျင်းပဖို့အဆိုပြုခဲ့တာ။နောက်အကြံဖတ်မှုတွေရတက်မှုအာဆီယံကောင်းဆောင်တွေကတိုက်တွန်းပြောဆိုခဲ့တာရှိပါတယ်။နောက်မြန်မာနိုင်ငံရဲ့ဆိုရ UNG ပါဝင်တက်ရောက်ခဲ့တဲ့ဒီမြန်မာအရေးဆွေးနွေးပွဲတစ်ခုကိုတော့ဒီတစ်ပတ်ထပ်မှာပဲအင်ဒိုနီးရှားနိုင်ငံကဒါစီစဉ်ကျင်းပခဲ့တာရှိပါတယ်။နောက်ဒီသွေးကင်စာရောဂါခံစားနေရတဲ့မြန်မာဒီမိုကရေစီဖွဲ့ချုပ် NLD ပါတီရဲ့ဒီဂရဟဒီမလေးတိုင်းဝန်ကြီးချုပ်ဒေါက်တာစောမြင့်မောင်ဟာအကျဉ်းတော်ထဲမှာလုံလောက်တဲ့ဆေးဝါးကုသခွင့်မရဘဲနဲ့ဒါဆေးရုံမှာကုသရုံးဒီအရေးပေါ်မှာကွယ်လွန်သွားခဲ့တာရှိပါတယ်။နောက်ဒီစစ်တပ်အာဏာသိမ်းပြီးနောက်မှာအကျဉ်းတော်ထဲမှာဒီချုံနောင်ခံထားရတဲ့တော့ဒီတည်ဆုံးခဲ့တဲ့နိုင်ငံချင်းသားအပေါင်း300ယောက်ရှိသွားပြီဖြစ်ပြီးတော့အဲ့ထက်မှာမှာဒီထောင်ထဲမှာဆေးကုသခွင့်မလုံလောက်တာကြောင့်တည်ဆုံးခဲ့တဲ့လူပေါင်းကလည်း63ယောက်ရှိတယ်လို့ဒီနိုင်ငံချင်းသားများကကိုကြီးဆော့ရှော်ရေးအသင်း ABB ကဒါထုတ်ပြန်လိုက်တာရှိပါတယ်။နောက်ရခိုင်ပြည်နယ်စစ်တွေအချင်းတော်ကနေအချင်းသား900လောက်ကိုစစ်ကောင်စီကစစ်ရင်နေနေတဲ့ဒါခေါ်ထုတ်သွားတာရှိတယ်လို့မကွေတိုင်းတရက်အချင်းတော်မှာလည်းအချင်းသား20နီးပါးကိုတိုက်ပိတ်ခံထားရတာနောက်အချင်းသားတွေထောင်ထဲမှာဒီပါနေစက်ခံနေပြီးရောဒီစားစားတွေနဲ့စေဝါမလုံမလောက်ဖြစ်နေတာညှို့တွေ့နေရပါတယ်။ရန်ကုန်မှာတော့ဒီစစ်ကောင်စီကဒီအဲဇင်းစစ်တပ်ကိုအကြောင်းပြပြီးတော့နေနေကိုဝေရောက်စစ်ဆေးပြီးတော့ဒီစစ်နာရှင်စန့်ကြီးရန်ကုန်အင်အားစုရဲ့ဦးဆောင်သူကိုပိုင်ဖြိုးမင်းခေါ် DA နဲ့အတူတပိတ်ရဲဘော်ဒဂုံတက္ကသိုလ်ကចောင်းသားအောင်ကိုရှင်းဝင်အောင်တို့ကိုဒါဖမ်းဆီးခဲ့တာရှိတယ်။နောက်တစ်ချိန်တည်းမှာပဲရန်ကုန်မှာပဲဒီရခိုင်တိုင်းသားတည်ထောင်ရှင်စုမြတ်ထက်ကိုစစ်တပ်ကဒါဖမ်းဆီးခဲ့တာရှိပါတယ်။နောက်ဒီစကိုင်းတိုင်းပင်လယ်ဘူးမြို့တိမ်တိုက်ပွဲထဲမှာတော့ဒီစစ်ကောင်စီတပ်စခန်းတွေကနေပြီးလည်းနေမျိုးစုံနဲ့ဒီရဲစခန်းကနေဘင်းဘူးတွေတင်စီရမိကြတာရှိသလိုချစ်ပြည်နယ်ထတ်တလန်မြို့ရဲ့90ရာခိုင်နှုန်းကိုလည်းချင်းမျိုးသားတပ်ဦး CNF တွေကထိန်းချုပ်ထားတာရှိပါတယ်။နောက်ထပ်တိုင်းမြန်မာနိုင်ငံနေဆက်ရည်ကြီးရှင်ပြဿနာနဲ့ပတ်သက်ပြီးတော့ဂိုင်းတက်ဖြေရှင်းဖို့နိုင်ငံတောင်ဝရှိသူတွေဒီနေဆက်မြစ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒါဆွေးနွေးကြတဲ့တင်ဒင်တွေလည်းရှိပါတယ်။အစီအဝိုင်းတဲ့နေပေါ်မှာတော့ရှမ်းပြည်တောင်ပိုင်းမှာရေကြီးမြေပြုံးမှုတွေကြောင့်တိနဲ့ဆိုင်ကင်းတွေဖြစ်စီခဲ့တဲ့အတွက်ဒီရန်ကုန်မှာဒီအင်းနီဟင်းရဲ့ဈေးကွက်မှာတော့ရှမ်းပြည်ကလာတဲ့တိနဲ့တွေနဲ့ဒီကွန်ပျူစီတွေရှားပါပြီးစင်းလုံးတွေမြင့်တက်နေတာရှိပါတယ်။ကမ္ဘာမြန်မာနိုင်ငံကနေပြီးတော့မပင်နဲ့ပဲစင်းကုန်တွေကိုအိန္ဒိယနိုင်ငံကမစတိုးပြီးတော့ပေးယူသွားဖို့ရှိနေတဲ့သတင်းတွေရှိပါတယ်။ဟောနိုင်ငံကသတင်းတွေပေါ်မှာတော့ဒီဂါဇာစစ်ပွဲတစ်နှစ်ပြည့်ကမ္ဘာတစ်ဝှမ်းမှာစစ်ပွဲဆန့်ကျင်ဆန္ဒပြပွဲတွေဖြစ်ခဲ့ပြီးမြဲအစ္စရေးကတော့လက်ပတွန်မှာရှိတဲ့ဟစ်ဘောလာဌာနချုပ်တွေကိုပြင်းထန်ဆက်လက်ပုံကျဲတိုက်ခိုက်နေတာ။နောက်လာအိုမှာကျင်းပနေတဲ့အာဆီယံထိပ်သီးဝေးစီးပွဲမှာအမေရိကန်၊ကနေဒါ၊တရုတ်၊ဂျပန်၊အိန္ဒိယ၊တောင်ကိုရီးယားစတဲ့နိုင်ငံတွေကခေါင်းဆောင်တွေလည်းဒါသူတို့ဆက်ဆက်အစည်းအဝေးတွေမှာတယောက်ဆွေးနွေးနေကြတာရှိပါတယ်။နောက်ပြီးခဲ့တဲ့ဘက်ကအမေရိကန်မှာဟယ်လင်အာရီကိန်းမုန်တိုင်းဝင်ရောက်တိုက်ခတ်ခဲ့တယ်လို့အခုစင်းဘက်မှာလည်းဒီအာရီကိန်းမုန်တိုင်းမီတန်ကဒါဖလော်ရီဒါကိုဥတီပြီးတော့ဝင်ရောက်တိုက်ခတ်သွားလို့တက်စီတွေရှိခဲ့တဲ့တွင်အောင်2024ခုနှစ်အတွက်သက်ဆိုင်ရာနယ်ပယ်လိုက်နိုဘယ်ဆုတွေချီးမြှင့်နေတဲ့သတင်းတွေကတော့ဒီတစ်ပတ်မှာအင်္ဂလန်သတင်းစာမျက်နှာတွေမှာမြင်တွေ့ရပါတယ်။ပထမဆုံးအနေနဲ့ဒီစိတ်ကောင်းစွာဒီပုံတွေမှာကျွန်တော်စားလိုက်ချင်ပါတယ်။ဒီအလုံးတည်တဲ့အတိုင်းပဲဒီတွေးကင်စာရောဂါခံစားခဲ့ရတဲ့ဒီမြူတာဒီမိုစီဘွဲချို NLD ပါတီဒုက္ခရလည်းဖြစ်တယ်။မလေးတိုင်းဝန်ကြီးချုပ်ဒေါက်တာစောမြင့်မောင်ဟာဒီသတင်းပတ်မှာဒါကွယ်လွန်သွားခဲ့ပြီးတော့သူ့ရဲ့စာပနာကိုလည်းဒါမလေးမှာချင်းမှတ်ခဲ့ရမှာပြည်သူတွေအများပြားလိုက်ပါပို့ဆောင်ခဲ့တာရှိပါတယ်။ဒေါက်တာဇော်မင်းမောင်ဟာဒီမြန်မာဒီမိုကရေစီမှာမိသားစုနဲ့ဒီဘွားကိုရင်းပြီးတော့နှစ်ပေါင်းများစွာဆွတ်လွတ်နေတာကံဆောင်ရွက်ခဲ့တဲ့နိုင်ငံရေးသမားတယောက်ဖြစ်တယ်လို့ဒီ NLD ဆိုရလက်ထက်တောင်းယူခဲ့တဲ့တက်တမ်းမှာလည်းဒီဦးကြီးချုပ်အဖြစ်နဲ့ပေါ်ဦးဆောင်ပြီးတော့ဒီမျိုးတော်ဝင်ဒေါက်တာရဲလင်နဲ့အတူလက်တွဲပြီးတော့မန္လီမျိုးဟောဒီမန္လီတိုင်းကိုပေါ့နော်ပြည်မျိုးတွတ်တဲ့အောင်ဒါတင်ရှားတာလုပ်ခဲ့သူဖြစ်ပါတယ်မန္လီသားတွေကတော့သူကွယ်လွန်သွားတဲ့ပတ်သက်ပြီးတော့ဒါဘယ်နဲ့ကြည့်ခွဲနေကြလဲတွေ့ပါရဲ့အဲ့တော့ဒီကဒီဒေါက်တာဇော်မင်းမောင်နဲ့ပတ်သက်ပြီးတော့ပါနော်ဥမော်တို့အရင်ဆုံးပြောပြပေးပါလားခင်ဗျာသူကွယ်လွန်သွားတာနဲ့ပတ်သက်ပြီးတော့ဒေါက်တာဇော်မင်းမောင်ကတော့မြို့သားဒီမိုစီဖွဲ့ချုပ်ဒုဥက္ကဋ္ဌနှစ်ပေါ့နော်ဒုဥက္ကဋ္ဌတက်ကဥဝင်းမြင့်ပေါ့နော်ဒေါက်တာဇော်မင်းမောင်သက်83နှစ်မှာဒုက္ကိစာယောဂနဲ့စီးကုမပီးလို့ကွယ်လွန်သွားတဲ့တဲ့ရတော့တနိုင်ငံလုံးတည်ထားပြီးသားပဲပေါ့နော်သူကကွန်ပျူတာပြောသလိုဟလာတက်ကြီးအကျဉ်းသားတွေအနည်းကျမကြီးမကောင်းတဲ့အကျဉ်းသားတွေထောင်ထဲမှာ
63ယောက်ကဒီအာဏာသိမ်းပြီးမှတည်ဆုံသွားရတယ်စေမကူပေးလို့အဲဒါမျိုးတွေလည်းတကယ်ကျင်းသားအဖွဲ့တွေကထုတ်ပြန်ထားတယ်တွေ့ရပါတယ်ဆိုတော့တည်ဆုံသွားတာကတော့အောက်တိုဘာလ9ရက်နေ့ပေါ့နော်မနေ့3နိုင်မှာဆုံးတယ်အသူမဆုံးခင်နေရပါလို့လောလောကကပေါ့နော်အဆရာဇော်နေမကောင်းနေဘူးဆိုတာကတော့နေကြားခဲ့တာပေါ့နေမကောင်းနေမကောင်းကုသဖို့လိုနေပြီဆိုတာလောကရဲ့တလားနှလားတွေကြားခဲ့တာအခုကျတော့ဒါ6ရက်နေ့မှာဆရာဇော်စေယုံရွှေ့လိုက်ရပြီအသူ့ကိုလူညင်းချမ်းသာဝင်ပေးတယ်ဆိုတာမျိုးတွေကြားပြီးတော့မှဆုံးတယ်မဆုံးဘူးနဲ့ confirm လုပ်ရင်ကနေပြီးတော့ဒီအော်တိုဘာ9ရက်နေ့မှာဆုံးတယ်ဆုံးတဲ့ခါကျတော့ဒါဇာပနာပွဲလုပ်တယ်ပေါ့နော်ကျွေးစေခံနေအိမ်ကနေပြီးတော့တောင်အင်းမြောင်အင်းတုတ်တမ်းဒါဒီဇာပနာပွဲရဆိုလို့ရှိရင်ဒါဒီမြို့သားဒီပေါ်ဒီဘွဲချုပ်ကိုဒီလုံးဝလှုပ်မရအောင်လုပ်ပြီးတော့ပေါ့နော်ဒီရှိတဲ့လူတွေကိုလည်းသူတို့အောက်ကိုဝင်အောင်အဲသူတို့စီမှာလက်မထိုးအောင်လုပ်ပြီးတော့လုံးဝချေမှုန်းထားတဲ့ဥစ္စာမှာဒီ energy ကိုပြန်ပြီးတော့အခုကလူတွေအားလုံးစိုက်လာအောင်ဒီဇာပနာဖြစ်သွားတယ်ပေါ့လေဆိုတော့ဒီကျွဲစေကံအိမ်ကနေပြီးတော့တောင်အင်းမြောင်အင်းတုတ်တံကိုသွားတဲ့ခါမှာဒဂွန်တိုင်းအဝိုင်းလို့အလေးမှာဒဂွန်တိုင်းအဝိုင်းလို့ရောက်တဲ့နေရာမှာအထီအောင်ရောက်တဲ့တိုင်အောင်ဆိုင်ကယ်ကြီးကားတွေကအဲ့ဒီရောက်နေပြီဒါပေမဲ့တော်တော်အိမ်ကနောက်ထပ်ကားတွေမထွက်ရသေးတာလေအများကြီးပေါ့တော်တော်များများဆိုင်ကယ်တန်းကြီးတွေနဲ့အဲလိုက်ပို့ကြတဲ့အနေထားကိုတွေ့ခဲ့ရလို့မန္တလေးသားတွေမန္တလေးသတင်းနေရာနဲ့သိရပါတယ်ဟိုကျွန်တော်တို့ဒီဇတ်ပင်လောကမှာထင်ရှားတဲ့ဒါရွှေမန်းတင်မောင်ပေါ့နော်ရွှေမန်းတင်မောင်ပြီးလို့ရှိရင်ဒါဇာပနာပြီးလို့ရှိရင်ဒီဆရာဇော်ရဲ့ဒေါက်တာဇော်မြင့်မောင်ရဲ့ဇာပနာကတော့ဒါအစီအကားဆုံးပဲမန္တလေးပါဆိုပြီးမန္တလေးသားတွေကပြောကြပါတယ်အဲဒီမှာသွားကြတဲ့ခါမှာလမ်းမှာဂါရဝပြုကြတဲ့လူလည်းများတယ်ဟိုဝိုင်းပြီးတော့ပေါ့နော်ဒီလုံဒိန်းနေရဲတွေစစ်တပ်တွေတနအစ်စ်နဲ့စောင့်နေတဲ့ဂျားတွေကိုဆရာဇော်ရဲ့နောက်ဆုံးဂါရဝမှာအရှိခိုးလိုက်ပါတယ်အလေးပြုလိုက်ပါတယ်ဆိုတော့ဆိုပြီးတော့တချို့ယောက်ျားကြီးတယောက်အတန်ဆိုလို့ရှိရင်ဆရာဇော်ကြီးကျွန်တော်တို့နောက်ဆုံးဂါရဝပြုပါတယ်ဆိုပြီးတော့ဆွေးဆွေးမြင့်မြင့်နဲ့အတန်အကွယ်ကြီးပြောလိုက်တဲ့အတန်ကြီးနဲ့အဲကျွန်တော်တို့ဗီဒီယိုထဲမှာတွေ့ရပါတယ်ဆိုတဲ့ခါကျတော့ဆရာဇော်ရဲ့ဒီသူ့ရဲ့ဂုံပုတ်တွေကတော့သူဘယ်လောက်ထိစွန့်လွတ်အနစ်နာခံခဲ့တယ်ဆိုတာတွေကတော့ကွန်ပျူတာစတော့ပြောတဲ့ထဲမှာပါပြပါပြီဆရာဇော်ရဲ့မိသားစုဝင်တွေကရေးတယ်အိမ်တော်ကြီးသက်တမ်းနဲ့တခြားမှာခေါင်းထဲမှာနေရတာပုံများတယ်ပေါ့နော်ဒီအိုးဘိုထောင်မန္တလေးမြကြီးနားထောင်ဆရာဇော်နဲ့ဒေါန်စန်းစုကြည်နဲ့ဟိုတွေ့ဆုံကမ်းမှာဗီဒီယိုထဲမှာတွေ့ရတယ်ဆရာဇော်ဟိုအုပ်ဖို့ထောင်းနေပြီးတော့မြကြီးနားထောင်ပို့တဲ့ခါမှာမိသားစုအသိမပေးမိသားစုလည်းသူနည်းသူဟန်နဲ့လိုက်နေတဲ့ခါကျတော့တိတယ်ပေါ့နော်အမိသားစုကလည်းလမ်းဘူတာမှာယထာနဲ့လိုက်မကားနဲ့လိုက်အဲ့မှာလမ်းခေါ်တွဲပေါ်မှာလည်းဆရာဇော်ကိုလည်းအဆောင်တွေကလည်းဟိုခေါင်းတော်အပြင်ပေးမထွက်ဘူးပေါ့နော်အပြင်နဲ့အထင်းနဲ့អော်ကြရဲဆိုတဲ့တကယ်ဟိုခြေကွဲပေါ်ဇလန်းနေပေါ့နော်ဟိုမြကြီးနားအသွားမှာမိသားစုကလိုက်တွေ့ရတယ်ပုံနေအဲကျွန်တော်တို့ဆရာဇော်ပြန်ပြောပြလို့ဗီဒီယိုထဲမှာတွေ့ခဲ့ရပါတယ်ဒါတွေလည်းကျွန်တော်တို့ဒီ BB ကလွှင့်ထားတာရှိပါတယ်အဲ့တော့ဒီဇာပနာကိုအကြောင်းပြုပြီးတော့နော်အင်ဒီယားနာမည်ဒီပြန်ပြီးတော့ကြားလာရတယ်အဲပို့ပြီးတော့ထင်ရှားတာတော့ဈေးကူတာကွယ်မပေးတာပေါ့ခင်ဗျဈေးကူတာကွယ်မပေးလို့ကျွန်တော်တို့ဒီအရင်တော့ဆိုရင်ဥခင်မောင်မြင့်တို့ဥလက်တော်ဒီအရေးနှွေဦးမှာပဲဥညာဝင်းတို့ဆုံးသွားတာရှိတယ်လေအဲဒီကြားထဲမှာလည်းဒေါန်ဆန်းစုကြည်ဒီလည်း60နီး60ပေါ့နော်ဟိုမေအိုကြီးတယောက်ဖြစ်နေပြီသူ့ကိုလည်းကျမ်းမာရေးမှာကောင်းကောင်းပြုစုရလားဆိုတာမျိုးပြည်သူတွေကပြောနေကြတယ်ဥဝင်းမြင့်ဆိုလည်းတော်တော်ကျမ်းမာရေးဆိုးနေအနေထားရှိပါတယ်တခြားတက်ကြီးပေါ့နော်နိုင်ငံ NLD မှမဟုတ်ပါဘူးတခြားတက်ကြီးနိုင်ငံအချင်းသားလည်းစီကူတော့ကိုမရတဲ့အနေထားတွေပေါ့လေအဲဒါတွေတွေ့ရတယ်ရောက်လို့ဒေါက်တာဇော်မြင့်မောင်ကွယ်လွန်တဲ့ဟာကတော့ဒီပြည်လုံးကိုဒီမျိုးတော်လိုင်းရေးကိုပေါ့နော်လုံးလုံးခက်ခက်ဖြစ်သွားစီတယ်အလတ်ဖြစ်သွားစီတယ်ပိုပြီးတွေးနွေးသွားစီတယ်ဟာပါပဲတစ်ဖက်တည်းမှာလည်းစစ်ကောင်စီဘက်ကနှိတ်ကုတ်မှုတွေပေါ့နော်ဟိုဆုံးကန်ဒီမှာဟိုလူချင်းချမ်းသာဝင်ပြေးတာလို့နောက်မှစေးကုတ်မကုတ်မပြေးတာလို့ကထင်ပေါ်လာတဲ့အနေအထားတွေတွေ့ရပါတယ်ခင်ဗျဟုတ်ကဲ့ပါဒါဥမာတို့ပြောဆိုပေါ့နော်ဒီ NLD ကိုဒီအာဏာသိမ်းနေရပေါ့နော်ခေါင်းဆောင်တွေကိုလည်းဖမ်းဆီးတယ်ဒီအိမ်တွေကိုလည်းနေနေချိတ်ပိတ်ဒါရုံးတွေကိုချိတ်ပိတ်ပေါ့နော်လူတွေကိုဖမ်းဆီးဒီလိုမျိုးအဲ့နေကိုခဲ့တာပေါ့နော်နေကိုခဲ့ပြီးတော့ဒီပျောက်သွားအောင်လုပ်ခဲ့တာပေါ့ဒါကူဒေါက်တာဇော်မြင့်မောင်ရဲ့ဒီစာပနမှာတော့ဒီလိုတနက်တွေဒီလုံခြုံရေးတွေကြားရပြည်သူတွေကနေပြီးတော့ဒါအဲထွက်လာကြတယ်ဝင်ရကြတယ်ပေါ့နော်ဒီစာပနမှာဒါကျွန်တော်တို့တတိရှိရှိဒါပြည်သူတွေကထွက်လာကြတယ်တချို့လည်းဖန်ခါဆိုတဲ့တင်းလည်းကျွန်တော်တို့နောက်ဆက်တွဲအဲကြားပါတယ်သူတပြင်းတော့ဒီနိုင်ငံချင်းသားတွေကိုဒါဒီမျိုးဒါနှိပ်စက်တာကတော့ဒါဒီစစ်ကောင်စီရဲ့ဟောပေါ့ဖိအာဏာရှင်တွေရဲ့ဖိနှိပ်မှုရန်နေရာဖြစ်တယ်ပေါ့နော်ပြီးတော့ဒီဒေါက်တာဇော်မြင့်မောင်လို့နေရှိအကျဉ်းသားတွေကွယ်လွန်သွားတာဒီလိုမျိုးနိုင်ငံရေးအကျဉ်းသားတွေလုံလောက်တဲ့စေကူတာမှုမရတာတွေနောက်ဒီစစ်ကောင်စီရဲ့လက်ထက်မှာပေါ့နော်ဆီယနာရှင်တွေထက်မှာဒီအကျဉ်းတော်နေရာဒီအတန်တိတ်
လူသက်စကန်လို့ဖြစ်နေတယ်ဆိုပြီးတော့ဒါတော်နိုင်ငံရေးကျန်းမာရေးကူညီစောင့်ရှောက်ရေးအသင်း APP ရဲ့ဒီဘက်ဘက်အတွင်းမူကိုဘူကြီးက DPP ကိုပြောပြထားတာရှိပါတယ်တော့ဒေါက်တာဆောင်မြင့်ပေါ်ဆိုတာကဒီ1988ဆိုလူလူဒေါ်လာရေးထဲမှာလည်းပါဝင်တယ်အဲ့မှာတွတ်တော်အမှတ်ဖြစ်နေအရွေးချက်ခံရတယ်နောက်ပိုင်းမှာဒီစီမံအစိုးရဖွဲ့တယ်ဆိုတဲ့ပြဿနာမျိုးတွေနဲ့သူတို့ကိုထောင်ထဲအချင်းချင်းခံရတာရှိပါတယ်ဆိုတော့အခါကျထောင်ထဲမှာနှစ်ပေါင်းများစွာဆယ်စုနှစ်နှစ်စုနေပါနေခဲ့တဲ့သူဖြစ်တယ်အဲ့လိုနေခဲ့ပြီးတဲ့အခါကျတော့လေထောင်ကထွက်လာပြီးတဲ့အခါမှာသူယုံကြည်တဲ့နိုင်ငံရေးကိုသူဆက်လုပ်နေတဲ့သူဖြစ်တယ်အဲ့လိုလုပ်တဲ့အတွက်သူကမိသားစုနဲ့အတူတူနေရတဲ့အချိန်ကတော်လေးနေပါတဲ့ဟိုတော်တော်လေးနေပါခဲ့တာကိုတွေ့ရတယ်ဒါပေမဲ့သူယုံကြည်ရအောင်ဆက်လျှောက်လှမ်းနေဆက်လျှောက်လှမ်းရင်းနဲ့ထပ်မှန်ပြီးတော့ဖန်ခံရတယ်အဲ့လိုဖန်ခံတဲ့အချိန်မှာလေသူကသူယုံကြည်ချက်တိုင်းရဲဝံ့ဆိုချက်တည်သွားတာတွေ့ရတယ်အဲ့ဒီအတွက်သူ့ကိုကျွန်တော်တို့လေးစားတယ်ဂုဏ်ယူတယ်အဲ့လိုပဲကျွန်တော်တို့နိုင်ငံအတွက်တကယ်ဒီမိုကရေစီရဲ့လူ့အခွင့်အရေးပေါ်မှာယုံကြည်တဲ့နိုင်ငံရေးအကျဉ်းသားဟောက်တယောက်ဝန်ကြီးချုပ်တယောက်ဆုံးရှုံးသွားတဲ့အတွက်တိုင်းပြည်အတွက်အင်မတန်ကြီးမားတဲ့ဆုံးရှုံးမှုကြီးလို့လည်းကျွန်တော်တို့ပြောလို့ရပါတယ်တကယ်တမ်းကျတော့နိုင်ငံတော်သမရတို့နိုင်ငံတော်အထိုင်ပင်ခံတို့ဟောတိုင်းဒေသကြီးဝန်ကြီးချုပ်တို့ဒီလူတွေကအချင်းထောင်ထဲမှာရှိရမယ့်သူတွေမဟုတ်ဘူးဒီလူတွေကတိုင်းပြည်ကိုစီမံခံဝေရမယ့်သူတွေဖြစ်တယ်ဆိုတော့တကယ်လဲစီမံခံဝေနိုင်တဲ့အနေအထားမှာရှိကြတဲ့သူတွေဖြစ်ပါတယ်ဒီလူတွေကိုမတရားသဖြင့်ဖမ်းပြီးတော့ထောင်ထဲကိုထည့်ထားတယ်အဲ့ဒီအပြင်ကိုထောင်ထဲရောက်တဲ့အခါကျတော့လေသူတို့ကျန်းမာရေးကလိုအပ်တဲ့လုံလောက်တဲ့ဆောက်ရှောက်ခွင့်တွေမပေးဘူးပေါ့အဲ့လိုမျိုးလုပ်တာကတဖြည်းဖြည်းနဲ့နှင်းသက်တဲ့ပုံစံမျိုးဖြစ်နေတယ်ဆိုတော့ဒါကလုံးဝဖြစ်ကုန်မဖြစ်တဲ့ကိစ္စမျိုးဖြစ်ပါတယ်အဲ့လိုပဲနိုင်ငံရေးအကျဉ်းသားတွေကထောင်ထဲမှာဒေါက်တာဇော်မြင့်မောင်တို့ပဲဒီလုံလောက်တဲ့ဆေးဝါးကုသမှုမရလို့အချိန်မီဆေးဝါးကုသမှုမရလို့ထိဆုံးသွားတဲ့နိုင်ငံရေးအကျဉ်းသားတွေအများကြီးဖြစ်နေတာတွေ့ရပါတယ်ဆိုတော့ဒီအာဏာသိမ်းပြီးတဲ့နေပြီးတော့ထောင်ထဲမှာဒီလိုမျိုးဆေးဝါးလုံလောက်တဲ့ဆေးဝါးကုသမှုမရလို့ကြာဆုံးသွားတဲ့နိုင်ငံအကျဉ်းသား60ကျော်ရှိတယ်။ဆိုတော့အဲ့လိုပဲတခြားဒီညှဉ်းပန်းနှိပ်စက်ခံရလို့ထောင်ကနေထောင်ပြောင်းဆိုပြီးတော့တက်ဟိုလမ်းမှာတက်လိုက်လို့တည်သွားတဲ့အဟာလည်း40ကျော်ရှိတယ်။အလုံးပေါင်း100ကျော်လောက်ရှိသွားပါပြီ။ဆိုတော့ဒါကဒီစစ်အာဏာရှင်ဒီအာဏာသိမ်းပြီးတဲ့အချိန်မှာတော့အများဆုံးလို့ကျွန်တော်တို့ပြောလို့ရပါတယ်။အဓိကတော့ဒီမြန်မာနိုင်ငံရဲ့အကျဉ်းထောင်ဇော်ရကဒီစစ်အာဏာရှင်တွေကသူတို့ကိုတော်လှန်တဲ့သူတွေကိုအမြင့်ဖြတ်ဖို့အတွက်ရေရွက်ချက်ရှိရှိနဲ့ဖိနှိပ်ရေးစခန်းအဖြစ်တည်ထောင်ထားတဲ့စခန်းကြီးဖြစ်နေပါတယ်။တစ်ဖက်ကလည်းဒီအထံတဲ့လူသက်စခန်းလို့ပြောလို့ရသလိုရေရွက်ချက်ရှိရှိနဲ့လူတွေကိုအချင်းထောင်ထဲမှာတတ်ဖို့အနေဆုံးတော့ဒီခန္ဓာကိုယ်ကိုလည်းတတ်မယ်။သူတို့ရဲ့အုံနှောက်တွေကိုလည်းတတ်မယ်ပေါ့။ဆိုတော့ဒီလိုပုံစံမျိုးနဲ့ရည်ရွယ်ပြီးထားတဲ့ထောင်ဖြစ်နေပါတယ်။ဒီစစ်အာဏာသိမ်းတဲ့ဒီသုံးတက်တာကာလအတွင်းလောက်ပါပဲဆိုတော့60ကျော်တည်တယ်ဆိုတော့ကအယံများတယ်အရင်ခေတ်ဆက်ဆက်မှာထောင်ထဲမှာအဲ့လောက်တည်ခဲ့ဘူးလို့မျိုးရှိတယ်ဆိုတော့အခါကျတော့ဒါကရည်ရွယ်ချက်ရှိရှိနဲ့နိုင်ငံရေးအကျဉ်းသားတွေကိုဖိနှိပ်တယ်ရည်ရွယ်ချက်ရှိရှိနဲ့နိုင်ငံရေးအကျဉ်းသားတွေကိုနိုင်ငံရေးဆက်မလုပ်နိုင်အောင်လှုပ်ဆောင်နေတယ်ရည်ရွယ်ချက်ရှိရှိနဲ့နိုင်ငံရေးအကျဉ်းသားတွေကိုညှဉ်းသက်နေတယ်လို့ညှဉ်းသက်နေတဲ့သဘောမျိုးတက်ရောက်နေပါတယ်အဲ့လိုပဲဟိုတလောကဒီတည်သွားတဲ့ဒီဒါရိုက်တာတယောက်ပေါ့နော်ကိုထေမောင်စိတ်တဲ့ဆိုတော့သူဆိုလဲအဲ့လိုပဲတကယ်လုံလောက်တဲ့ဆေးဝါးကုသခွင့်မရဘူးမရတဲ့အတွက်ဒီဆုံးအသက်ဆုံးရှုံးသွားတာမျိုးတွေရှိတယ်အဲ့လိုပဲအချင်းထောင်တွေကနေဒိုင်ဦးအချင်းထောင်တွေကနေပြီးတော့ထောင်ပြောင်းမယ်ဆိုပြီးတော့ထုတ်သွားတယ်ထုတ်သွားပြီးလမ်းမှာထွက်ပြေးဖို့ကြိုးစားတယ်ဆိုပြီးတော့ဒီတက်ပြစ်တာမျိုးတွေရှိတယ်အဲ့လိုပဲဒီနိုဘယ်ရေးလို့ဆိုရင်လေဒီတရားရုံးထွက်အပြန်မှာဟိုသူတို့ပြတ်တက်လိုက်တာမျိုးတွေရှိတယ်ဒါတွေကတကယ်ဆိုးွားတဲ့အနေအထားတွေဖြစ်ပါတယ်ဆိုတော့ကျွန်တော်တို့သိထားတဲ့လောက်ကတော့ဒီဆေးဝါးလုံလောက်မှုဆိုတာကခေတ်အဆက်ဆက်မြန်မာနိုင်ငံအချင်းထောင်တွေမှာမရှိဘူးအဲ့လိုပဲဒီကျွမ်းကျင်တဲ့ဆရာဝန်ထောင်ထဲမှာတိတ်မရှိဘူးတချို့ထောင်ထဲမှာဆိုရင်ဆရာဝန်တော့မရှိတဲ့ထောင်တွေအများကြီးရှိပါတယ်ဆိုတော့အခါကျတော့မြန်မာနိုင်ငံအချင်းထောင်ထဲမှာရှိနေတဲ့ကျန်းမာရေးစနစ်ကတော်တော်လေးဆိုးဝါးနေတာမျိုးကိုကျွန်တော်တို့တွေ့ရပါတယ်အဲ့ဒီအပြင်ဒီထောင်ဝန်ထမ်းတွေရဲ့ဒီအချင်းသားတွေနဲ့နိုင်ငံရေးအချင်းသားတွေပေါ်မှာထားတဲ့သဘောထားတွေနောက်တစ်ခုကဒီနိုင်ငံရေးအချင်းသားတွေကိုဆိုလို့ရှိရင်ထောင်လမ်းရေးအခွင့်ပြုချက်မရလို့ရှိရင်အပြင်ထုတ်လို့မရတဲ့ကိစ္စမျိုးတွေဒီလိုမျိုးပို့ပြီးတော့တာမန်အကျဉ်းသားတွေလည်းပို့ဆိုးရတဲ့လုံခြုံရေးရပို့ပြီးထိန်းချုပ်တဲ့အနေအထားမျိုးတွေကဟိုနိုင်ငံရေးအကျဉ်းသားတွေကိုပို့ပြီးတော့ဟိုခံစားရစေတယ်ပို့ပြီးတော့အသက်ဆုံးရှုံးရစေတဲ့မျိုးတွေဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမတရားအသက်ခံရတဲ့သူတွေမတရားညှဉ်းပန်းနှိပ်စက်ခံရတဲ့သူတွေအတွက်တရားမျှတမှုဆိုတာကလိုအပ်ပါတယ်အဲ့လိုတရားမျှတမှုရှိတဲ့အခါကျတော့မှပဲကျွန်တော်တို့အမျိုးသားပြည်နယ်တည်မြဲရေးတို့ငြိမ်းချမ်းရေးတို့ဒီမိုကရေစီရေးတို့တရားဥပဒေစိုးမိုးရေးတို့ဒါတွေကပုံမျိုးတိုးတက်လာမှာဖြစ်ပါတယ်ဒီလိုအတိတ်ကစစ်အုပ်စုကကျူးလွန်တဲ့လူ့ခွင့်ရေးချိုးဖောက်မှုတွေကိုမကင်တွယ်ဘဲနဲ့
ကျွန်တော်တို့အနာဂတ်ကောင်းမွန်တဲ့အနာဂတ်ကိုတော့မဖြစ်နိုင်ပါဘူးဒီဘက်မှာဒီလောက်နိုင်ငံမှာကျွန်မတို့24ချိန်မြောက်ဒီအာဆီယံအဒီစီဝေးဝဲမှာဒီမှာစစ်ကောင်းဆောင်တော့တခွင့်မရပါဘူးဒီစစ်ကောင်းစီခံတဲ့ဒီစင်နေကိုစလဲပေါ့နော်နိုင်ငံသားကြီးအတွင်းဝင်ဥပေါင်းကြုံမှုတာတယောက်ခရာပြေးပါတယ်ဒါဒီစစ်တပ်အာဏာသိမ်းပြီးနောက်မှာအာဆီယံဒေသစီဝေးဝဲမှာမြန်မာကိုစလဲမြန်မာနိုင်ငံကိုစားပြုပြီးတော့ဒါပထမဆုံးပါဝင်တယောက်တာပေါ့အရင်ကတော့ထိုင်ကုန်လွတ်ပြီးတော့ထားတာပေါ့အခုတော့ပါဝင်ပြီးတယောက်ခရာတွေ့တယ်ဒါဒီလိုတရားခွင့်ရဖို့လည်းလက်ရှိအာဆီယံလက်ချောက်ကလာ ਉਹ ਨੇ မြန်မာစေအုပ်စုတို့ဒါလဝါရိုက်ပြီးတော့ဒါအတွင်းဝင်ရာသူခံပြီးတော့နောက်ဖေးဘောက်ကနေအစည်းအဝေးတွေပေါ့အတွင်းဝင်ခိုင်းတဲ့သဘောမျိုးလဲဒါတွေ့ရပါတယ်ဒီတစ်ချိန်အာဆီယံအစည်းအဝေးပေါ်မြန်မာရေးပါတယ်ဆွေးနွေးခဲ့တာထူးခြားတာပါတယ်တွေ့လဲဆိုတာဥမ္မာလူဆက်ပြီးတော့ပြောပြပေးပါလားခင်ဗျာဒီထူးခြားတာတစ်ခုပြောမယ်ဆိုရင်ပေါ့လေစောပြောတဲ့အဲဒီဇင်ဘာမှာပေါ့မြန်မာရေးအလို့သဘောဆွေးနွေးပွဲလို့ပို့လာ ਉਹ အစိုးပြတာ ਨੇ ထိုင်းကပေါ့နော်ထိုင်းကဒီမြန်မာရေးဖြေရှာဖို့လမ်းကြောင်းတစ်ဆိုတာမျိုးပြောတာပေါ့နော်အဲ့ဒါလည်းထူးခြားတယ်ပေါ့နော်အဲ့တော့ထိုင်းနိုင်ငံကပေါ့နော်ဒီထိုင်းဝန်ကြီးချုပ်ဖဲထောက်ထန်ရှင်နာဝက်ကသူပြောသွားတဲ့အထက်မှာတော့လေဒီစစ်ရေးနဲ့ကတော့ဒါအဆုံးပြတ်မပြေးနိုင်ဘူးငြိမ်းချမ်းရေးမရနိုင်ဘူးလို့ဆိုတာမျိုးပြောသွားတယ်နိုင်ငံရေးနဲ့ပေါ့ဆွေးနွေးပွဲတွေလုပ်ဖို့အချိန်တန်ပြီဆိုပြီးတော့ပြောသွားတာဖြစ်ပါလေဆိုတော့သူပြောတဲ့မှာတရုတ်တို့အိန္ဒိယတို့ကိုလေအဓိကနေရာပေးရမယ်ပေါ့ဆိုတော့တရုတ်ပြောနေတယ်ပေါ့နော်အော်ဒီသွေးနွေးကြမယ်ဒီနေရာရေးလောက်ကြမယ်ဆိုရအပိုင်းဒီတစ်ဖက်ကစစ်ကောင်စီကပြောနေတယ်အဲအပြစ်ကရစေးဒီခေါ်တာဆိုတာနဲ့အဲနည်းနည်းစစ်စင်တူနေတယ်ပေါ့လေစီးရင်းနဲ့မလုပ်ဘဲနဲ့ဒီပြစ်ဆုံသွေးနွေးကြမယ်ဆိုရအပိုင်းပါလေအဲဒါပေမဲ့လေးလာတုံးတက်သူတွေသူတို့စီမှာတော့အဲ့လောက်ပဲတွေ့ရတာပေါ့နော်ဒီမြန်မာအရေးနဲ့ပတ်သက်လို့ဟိုလေးလာပြီးတော့လဲဟိုအာဆီယံဘယ်လိုကောင်းမလဲဘုံသဘောတူညီချက်အဲငါးချက်ကိုလည်းအခုဒီမအောင်ပြင်သေးတာကိုဒါဆက်လုပ်သွားမယ်ဆိုတာမျိုးတွေဒီဒါအစည်းအဝေးတိုင်းမှာပြောနေတဲ့ဟာတွေပဲဖြစ်ပါတယ်အဲဆိုတော့ဟိုတပတ်ကအာဆီယံတွင်းမှုချုပ်ကလည်းမြန်မာအရေးဟာချုပ်ထွေးပွေလီတယ်လို့အဲပြောပြန်တယ်ရောဆိုတော့ချုပ်ထွေးပွေလီတယ်အမြန်ဆုံးအမြန်နဲ့ပေါ့နော်ပြည့်ရှင်းမှုမြန်မြန်ဆန်ဆန်ပြီးဆုံးသွားမယ်လို့တော့မျှော်လင့်လို့မရဘူးဆိုပြီးတင်းဆောင်ရှင်းလင်းမှုလည်းပြောနေတယ်ဆိုတော့ကျွန်တော်တို့သုံးသပ်တဲ့လူတွေလေ့လာတဲ့လူတွေပေါ့နော်ခွဲခြားစိတ်ပြသုံးသပ်တဲ့လူတွေကတော့အာဆီယံကသူ့ရဲ့ငွေမူဝါဒအတိုင်းပဲပေါ့နိုင်ငံတကာနိုင်ငံဝင်အောင်မဆွတ်ဖွဲ့ရေးမှုဆိုတာမျိုးအဲ့ဒါရှိထားတယ်ပြီးတော့လေစီးပွားရေးကိုပို့ပြီးတော့သူအပြင်ရှိတယ်ပေါ့နော်အဲ့လက်ရှိအုပ်ချုပ်နေတဲ့သူကိုပဲဟိုတင်ပေးနေတဲ့သဘောရှိတယ်ဆိုတဲ့ခါကျတော့သူတို့ခုပြောနေတာတွေကစစ်ကောင်စီကိုဟိုပါပြီးတော့ဒီဘက်ကလည်း NUG တို့နဲ့အားလုံးဆွေးနွေးကြမယ်ဆိုပုံစံမျိုးတွေကြတော့ဒီဘက်ကနေဦးတလိုင်းရီမန်းကျင်ကြောင်မကိုက်ညီဒီဘက်ကတောင်းဆိုနေတာဒီစစ်ကောင်စီမရှိရေးကိုတောင်းဆိုတယ်အဲ့တော့အာဆီယံလုပ်နေတာတွေနဲ့ဒီမှာပြည်သူတွေလိုလားနေတဲ့လွဲလေသဘောတော့ရှိတယ်။ဆိုတော့ပြောရဲဘုံဘောတူချက်ငားရဆိုရတယ်။ဒီဘူဂျုံမူမင်းအောင်လိုက်တက်ခဲ့တဲ့နောက်ပိုင်းဘယ်တော့မှတက်လို့မရတော့တဲ့2021ကအစည်းအဝေးမှာပဲဒီငားချက်ကိုချခဲ့တာဖြစ်တယ်။အဲ့ဒီငားချက်ထဲမှာအကြမ်းမဖက်ရဘူးဆိုတာအကြမ်းဖက်မှုတွေရပ်ဖို့ဆိုတာတွေကပါနေတဲ့ခါကျတော့အလေးလာသုံးသပ်တော်တော်များပြောတာအဲ့ဒီအကြမ်းမဖက်ရဘူးဆိုတဲ့အချက်မှာဟိုအာဆီယံအဲ့လိုပြောနေတဲ့အချိန်ဒီဘုံဘောတူချက်ကိုလိုက်နာပါလိုက်နာပါပြောနေတဲ့အချိန်မှာပဲဟိုကအင်ဂျီ1000 2000 3000အင်ဂျီမီရှိုလာတာ3000ကျော်ရှိသွားပြီအဲ့တော့အာဆီယံကလည်းဟိုအက်ရှင်မရှိဘူးပေါ့နော်ပြောတာပြောတယ်တကယ်ဟိုမလုပ်ရင်ဘာဖြစ်မလဲဆိုတော့အက်ရှင်မရှိဘူးဆိုတဲ့အပိုင်းပြောနေကြတာပေါ့ဒါကြောင့်မလို့ဒီစီးဝေးကတော့အပျော်ပဲဖြစ်တယ်သူတို့လုပ်မဲ့ဥစ္စာတွေကလည်းလက်တွေ့မှာတော့အောင်မြင်မှုဆိုတာလေမြန်မာပြည်ကိုဖြည့်ရှင်းမှုဆိုတာတော်တော်လေးကိုခက်ခဲမဲ့အနေထားအာဆီယံပြောသလိုဖြစ်ဖို့ဆိုတာမဖြစ်နိုင်ဘူးထိုင်းဆိုရပြောသလိုဖြစ်လာဖို့ဆိုတာလည်းအလံဝေးနေတယ်လို့လေလာတုံးတူတွေကပြောနေကြပါလေခင်ဗျာ။ဒါပါကိုယ်ဆက်ပေါ်ဒီမြမရင်းနဲ့ပတ်သက်ပြီးတော့အာဆီယံမှာဆွေးနွေးရတယ်အပြည့်ဆက်ပြီးပြောစရာရှိလားခင်ဗျာ။ဟုတ်ကဲ့ဗျာအာဆီယံဒီထိပ်သီးအစည်းအဝေးဘက်မှာပေါ့နော်ဒီစစ်ကောင်းဆောင်တွေကိုပိတ်ထားပြင်ပဲဒီမြန်မာနိုင်ငံနိုင်ငံသားရေးဝင်ကြီးဌာနဒီအမြဲတမ်းအတွင်းဝင်ဦးအောင်ကျော်မိုးတက်ရောက်ခဲ့တာတွေ့ရတယ်ပေါ့နော်ဒါပြီးခဲ့တဲ့၄နှစ်အတွင်းမှာပေါ့နော်အာဆီယံထိပ်သီးအစည်းအဝေးဘက်ကိုဒါစစ်ကောင်းဆောင်ကကိုယ်စားလှယ်တူကိုပထမဆုံးချိန်ဆီလုပ်ခဲ့တာလည်းဖြစ်ပါတယ်ဗျာ။အဲအာဆီယံမှာအဓိကပေါ့နော်ဒီမြန်မာရေးနဲ့ပတ်သက်ပြီးတော့ဒီဘုံသဘောတူညီချက်တွေသူက၅ချက်ထုတ်ပြန်ထားတယ်အဲဒီဘုံသဘောတူညီချက်ကိုဒီစစ်တပ်ကအစောပိုင်းကသဘောတူခဲ့တယ်ပေါ့နော်ဒါပေမဲ့လိုက်နာမှုမရှိဘူးအဲအဲကြောင့်အာဆီယံဒေသစည်းဝေးပွဲမှာဒီစစ်ကောင်းဆောင်တွေတယောက်ခွင့်ပိတ်ပင်ထားတာဖြစ်တယ်ပေါ့နော်ဒါပထမဆုံးပြန်လည်မြင်တွေ့ရတာလည်းဖြစ်တယ်အဲဒီမြန်မာနိုင်ငံတို့ပေါ့နော်အာဆီယံဒီ2021ဧပြီလမှာဒီဘုံသဘောတူညီချက်၅ချက်ထုတ်ပြန်ပြီးတော့ဒါစစ်တပ်အာဏာသိမ်းပြီးတော့လာနိုင်ငံကြာမှာပဲဒါထုတ်ပြန်ခဲ့တာဖြစ်ပါတယ်ဗျအာဆီယံဘုံသဘောတူညီချက်၅ချက်ကိုမလိုက်နာပဲပေါ့နော်အကြမ်းဖက်မှုတွေပုံပြီးလှုပ်ဆောင်ခဲ့တယ်လှုပ်ဆောင်ခဲ့တဲ့အကြောင်းမြန်မာနိုင်ငံမှာလည်းလက်နက်ကန်တော်လှန်မှုတွေအများအပြားပေါ်ပေါက်ခဲ့တာဖြစ်ပါတယ်ဗျအဲလက်ရှိချိန်မှာတော့ဟိုမြန်မာအရေးကိုပေါ့နော်အာဆီယံပို့ပြီးတော့
ထိုင်းနိုင်ငံရဲ့ဘောနော်ထေတီပြောင်းလဲနဲ့ပတ်သက်ပြီးတော့ထိုင်းဝန်ကြီးချုပ်ဒါဖဲတောင်တန်းရှင်းနာဘက်ကဒီမြန်မာအရေးကိုတန်တမာရေးနဲ့ဖြည့်ရှင်းဖို့ဆိုပြီးတော့ဒီနောက်နှစ်မှာအလှည့်ကြမယ်ဘောနော်ဒီမလေးရှားနိုင်ငံနဲ့ပူးပေါင်းပြီးတော့သူတို့ထိုင်းရနေအရှင်လုံးပဲအာဆီယံဆိုင်နိုင်ငံနဲ့ဒီဇင်ဘာလမှာဒီမြန်မာအရေးနဲ့ပတ်သက်ပြီးနီလန်းရှာဖို့ဟိုကန့်လန့်ခဲ့တာမျိုးလည်းတွေ့ရတယ်ဗျဒီအာဆီယံဒေသီဆွေးနွေးပွဲပေါ့ဗောနော်ဒီမြန်မာအကြောင်းကိုအဓိကထားပြီးတော့သူတို့ဟိုဆွေးနွေးမယ် topic တစ်ခုအနေနဲ့ဆွေးနွေးမယ်ဆိုပြီးတော့ဟိုဟိုတင်းနေထွက်ခဲ့တယ်တကယ်လည်းဆွေးနွေးခဲ့ကြပြီမြတ်ဒါဟိုလက်ရှိချိန်ဒီဗောနော်ထူးခြားတဲ့ဟိုဟိုတုံ့ပြန်မှုတွေထူးခြားတဲ့ဆုံးဖြတ်မှုမျိုးတွေတော့ဟိုမတွေ့ရသေးဗောနော်အဲပုံမှန်ပြောနေကြအကြမ်းဖက်မှုရှော့ချဖို့လိုတယ်အဲနိုင်ငံရေးကျင်းသားတွေပြန်လှုပ်ဖို့လိုတယ်အဲဒီမိုကရေစီနီးလမ်းအရဆွေးနွေးအဖြစ်ရှာပြီးစားတယ်အဲ့ဒီအချက်တွေကိုအဓိကထားပြီးသူတို့ဆွေးနွေးကြတာပဲတွေ့ရတယ်ဗျအဲဒါတော့လက်ရှိအခြေအနေရဲ့အာဆီယံအစည်းအဝေးအကြောင်းပေါ့နော်အဲအာဆီယံကပြီးခဲ့တဲ့ဟိုမြန်မာပြည်နဲ့ပတ်သက်ပြီးတော့ဒီဘုံသဘောတူညီချက်၅ချက်ထုတ်ပြန်ခဲ့တယ်ထုတ်ပြန်ခဲ့တဲ့နေရာမှာလည်းဟိုဟိုစေတကမလိုက်နာခဲ့ဘူးဆိုတော့သူတို့အနေနဲ့ဟိုအရှင်ယူတာမျိုးပေါ့နော်ဟိုသူတို့ရဲ့စီးမြင့်ထုတ်ပြန်တဲ့၅ချက်ကိုမလိုက်နိုင်ဘာလို့မလဲဘလို့အရှင်ယူမလဲနောက်ပလန် B ရပါလေအဲဒါမျိုးသူတို့မှာဟိုတစင်မြင့်တစင်ပေါ့နော်ဟိုဆက်လုတ်သွားမယ်လုံဆောင်ချက်တွေမရှိဘူးမရှိတဲ့အတွက်ကြောင့်လက်ရှိဟိုဆွေးနွေးမှုကလည်းဟိုအားရစရာမကောင်းဘူးเนาะအရင်တော့လည်းဒီမြန်မာပြည်နဲ့ပတ်သက်ပြီးတော့ဒီအာဆီယံချမှတ်ထားတဲ့ပုံစံကလည်းတိတ်ပြီးတော့အားရစရာအခြေအနေမရှိဘူးလို့ကျွန်တော်မြင်တယ်ဗျအဲလက်ရှိပုံစံကတော့သူတို့ပို့ပြီးတော့အားဆိုင်လာတယ်ဆိုပေမဲ့လည်းဟိုအရင်ထူးခြားမဲ့ဟိုဟိုအရေးလို့တော့မထင်ဘူးဗျလက်ရှိဟိုကမ္ဘာအရေးတွေကိုကြည့်မယ်ဆိုရင်ရောဒီရုရှားတို့ယူကရိန်းတို့နောက်ဂါဇာအရေးပေါ့เนาะတဲ့မြမအရေးပြီးတော့တောင်တယောက်ကြီးအားလုံးအရေးတွေကိုကြည့်မယ်ဆိုလက်ရှိကျင်က standing point ပေါ့အမြင့်ဆုံးအနေထားပေါ့နော်တခုခုကိုဆုံးဖြတ်ရမယ်ဟိုအနေထားကိုရောက်နေပြီပေါ့နော်ဟိုအလားတော့ဟိုတကဘာလုံးမှာရှိတဲ့အဖြစ်ပြက်တွေအကုန်လုံးပေါ့နော်မြမအပါဝင်အကုန်လုံးကဟို standing point ကိုရောက်နေပြီအပြောင်းလဲလုံးဝမဲ့ဆုံးဖြတ်ချက်တခုဒါမှမဟုတ်ရင်ကြီးညာချက်တခုဒါမှမဟုတ်ရင်လုံဆောင်ချက်တွေကိုစပြီးတော့လုံးဝမဲ့အချိန်ရောက်နေပြီဗျဟုတ်ကဲ့ပါဒါကိုမော်ဒူလိုဒါကိုစက်တို့ဒါပြောလို့ပဲเนาะဒီအာဆီယံစီအိုအေပွဲတိတ်တိစီပွဲတချင်ချင်းကျင်းပတဲ့အချိန်တိုင်းမှာမြန်မာနိုင်ငံကတော့ဒါအကြံဖက်မှုတွေပို့ပြီးတော့တိုးလာတာပဲရှိအာဆီယံကတော့ရက်ပါလို့ပြောတယ်ဒါဒီကုနာမီအင်နီမီရှုခံရတဲ့ဟာလည်းဒါတိတ်နဲ့ချီပြီးတော့ရှိလာပြီအပြည်သူတွေတက်ပြတ်ခံရတာလည်းဒါတောင်းနဲ့ချီဖန်စီခံရတဲ့လူတွေပို့ပြီးတော့တချင်ချင်းမှာပို့ပြီးတော့များလာတာပဲရှိတယ်ဘာမှတိုးတက်မှုရှိလာမတွေ့ရဘူးဒါပေမဲ့ဒီတချင်မှာတော့ထူးခြားတာဆိုလို့ဒါစစ်ကောင်စီကိုစီကောင်စီရဲ့ကိုယ်စားလှယ်ကိုဒါတက်ခွင့်ပေးလိုက်တာပဲကျွန်တော်တို့မြင်တွေ့ရတယ်ဒီအလုံးလက်ချိတ်ပြီးတော့ဒီခေါင်းဆောင်တွေပေါ့နော်တန်ငယ်သမရတွေဝင်းကြီးချုပ်တွေဂျားထဲမှာဒီညွန်ချုပ်အဆင့်ဒီမြေရန်အတွင်းဝင်အဆင့်ပုံကဓာတ်ပုံရိုက်ခံတာအလွယ်လို့ကျွန်တော်ထူးခြားမတွေ့ရဘူးလို့ပြောလို့ရပါတယ်နောက်တစ်ခါကျွန်တော်တို့ဒီတခြားနိုင်ငံအသင်းတွေဆက်မယ်ဆိုလို့ချင်တော့သူတစ်ပြင်းအမေရိကန်မှာဒီ hurricane မုန်တိုင်းဒါထပ်ဝင်သွားပါပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ကိုယ်စားဆက်ပြီးတော့ပြောပြပေးပါဦးတော်ပါပေးအမေရိကန်မှာကြုံနေရတာနဲ့ပတ်သက်ပြီးတော့အဲလက်ရှိအခြေအနေပေါ့နော်ဒီအမေရိကန်ဖလော်ရီဒါမြို့ဝန်ဝင်တဲ့ဒီဟာရီကိန်းမီတန်ပေါ့မီတန်ကပထမတော့သူတို့အဆင့်5အနေနဲ့ဒီကက်တဂိုရီ5မုန်တိုင်းဖြစ်အားရန်ကောင်းတယ်ပေါ့နော်အဲ့ဒါနဲ့ဒီအမေရိကန်ဖလော်ရီဒါဝင်ပဲဆိုပြီးသတင်းတွေထွက်ခဲ့တယ်အဲတကယ်ဝင်တဲ့အချိန်မှာတော့ဒါဟာမီတကယ်ဝင်တဲ့အချိန်မှာပေါ့နော်ဒီဟာရီကိန်းမီတန်ကအဆင့်3အထိသူရောက်ကြသွားတယ်အဆင့်3ထိရောက်ကြသွားပြီးတော့တနအီလောက်ဒီမြေပြင်ဟိုတိုက်ခတ်တဲ့ပြီးတဲ့အချိန်မှာဗောနောသူရဲ့ကက်တဂိုရီအဆင့်နှစ်ပြတဖြည်းဖြည်းဟိုရော့ကျသွားတာတွေ့ရတယ်ဗောနောအဲမုံတိုင်းကက်တဂိုရီမုံကက်တဂိုရီအဆင့်တွေကိုကြည့်မယ်ဆိုဗောနောကက်တဂိုရီအဆင့်3စားဆပ်ပြီးဗောနောလူတွေကိုဒါမနေသင့်တဲ့အရက်ဗောတေးစီလောက်တဲ့အရက်ဒုက္ခအကြီးကျယ်ရောက်စီမဲ့အရက်ဗောနောအဲအဲ့လိုဖြစ်သတ်မှတ်ထားတယ်သတ်မှတ်ထားတဲ့အကြောင်းဒီဖလော်ရီဒါပြည်နယ်ရဲ့ဒီအုပ်ချုပ်ရေးမှုကလည်းဒီမြို့တော်ဝန်တို့အုပ်ချုပ်ရေးမှုတို့ကလည်းဒီလူတွေအကုန်လုံးဗောနောဟိုဘေးလွတ်ရာကိုရွှေ့ပြောင်းမှုတွေတတိပေးမှုတွေထုတ်ပြန်လာတယ်အသက်အာမမခံဘူးပေါ့နော်ဒီမှာဆက်ရှိနေမယ်ဆိုရင်အဲဒါမျိုးတွေထုတ်ပြန်ထားတာလည်းတွေ့ရတယ်ဗျအဲဒီဗီတာမုန်တိုင်းကပေါ့နော်နှစ်တရာအတွင်းဒါဖလော်ရီဒါပြည်နယ်ရဲ့အဆိုးအဆုံးမုန်တိုင်းဖြစ်လာမယ်ဆိုပြီးတော့ဒီအမေရိကန်သမ္မတဂျိုးဘိုင်ဒန်ကိုယ်တိုင်ပြောထားတာရှိတယ်အဲဂျိုးဘိုင်ဒန်ကိုယ်တိုင်ကလည်းဒီဟိုဂျာမနီတို့ဒီအန်ဂိုလာတို့ကိုဒီအလဲသွားမယ်ခီးစဉ်တွေကိုဖျက်ပြီးတော့ပေါ့နော်ဒီအမေရိကန်မှာပဲဒီကြီးကြပ်ဖို့ပေါ့ဟဲလေဟယ်လီမွန်တိုင်းပြီးတဲ့အချိန်မှာဒီမီတာမွန်တိုင်းဝင်တယ်မွန်တိုင်းအရေးနဲ့ပတ်သက်ပြီးသူကရေးချက်ဖို့ဆိုပြီးတော့ဒီဂျာမနီမှာဒီယူကရိန်းအစည်းအဝေးတွေပါတယ်သူဖြတ်ပြီးတော့ဒီအမေရိကန်မှာဆက်ပြီးတော့ဟိုဆက်ရှိနေရလဲတွေ့ရတယ်ဗျသမရကိုတိုင်းဘောနော်ကြီးချက်ပြီးတော့ဒီမွန်တိုင်းအရေးကိုစောင့်ကြည့်နေတယ်လို့ဆိုရမှာဗျအဲလက်ရှိအချိန်မှာဘောနော်ဒီမြောက်ကာရိုလိုင်းနားပြည်နယ်ဟိုဒီစစ်သားတွေလည်းဒီ900ဟိုပထမတော့900သူတို့အကူအညီပေးဖို့ဘောနော်အာတာဝန်ပေးထားတယ်နောက်ပိုင်းထပ်ပြီးတော့ထပ်တိုးတာဝန်ပေးတဲ့အတွက် 1500 ဟိုကူညီပေးမဲ့အရေးတော်1500ကျော်တိရှိလာပြီပေါ့နော်အဲလက်ရှိချိန်မှာလည်းဘိုင်ဒန်ကဒီပြည်နယ်တွေမှာမွန်တိုင်းပြည်နယ်တွေမှာအကူအညီပေးဖို့ဆိုပြီးတော့ဒေါ်လာ150အသုံးပြုခွင့်ပေးထားတာတွေ့ရတယ်ဗျ
လက်ရှိအချိန်ဒီတော့ဒီဖလော်ရီယာပြည်နယ်မှာဒေဆုံးတဲ့လူဟာဟို16ဦးတိရှိလာပြီလို့သိရပါတယ်ခဗျဟုတ်ကဲ့ပါဗျโอเคมาเนาะแล้วก็เราชื่อ11อีเย่ปะเนาะอูละกาซาชิปวยဖြစ်တာလဲဒါတနည်းပြည်သွားပြီအဲဒါပေမဲ့တိုက်ပွဲတွေကတော့မရတဲ့ပြင်ပို့ပြီးတော့တော့ဒါရှေ့လက်ပိုင်းမှာစစ်ပွဲတွေပိုကျပြတ်မဲ့လာလာလဲရှိနေပါတယ်ဒါနဲ့ပတ်သက်ပြီးတော့ဆက်ပြီးတော့ဒါအကိုစက်ပြောပြပေးပါဦးခင်ဗျအဲဟုတ်ကဲ့ပါဗျဒီ hurricane meter လို့ပဲပို့ပြောဒီဟို media တွေ social media တွေမှာ live လွှင့်ပြီးတော့အချိန်နဲ့မျှဒီအရေးပေါ်သတင်းတွေတက်နေတဲ့ဟိုသတင်းဟိုအကြောင်းအရာတွေကတော့ဒီကာဇာအကြောင်းအရာပဲဖြစ်တယ်ပေါ့เนาะလက်ရှိချိန်မှာတော့ဟုတ်ပြဆိုတော့ဒီမီတန်ကြောင်းနဲ့ဂါဇာကြောင်းပဲလိုက်လွင့်ပြီးတော့သူတို့ဖော်ပြနေရတဲ့သတင်းတွေဖြစ်တယ်ပေါ့နော်အဲဂါဇာမှာဒီတစ်နှစ်အတွင်းပေါ့ဒီလူသားချင်းစာနာမှုနဲ့အကူအညီပေးတဲ့သူတွေလေတောင်မှဒီ300ရှိပေါ့နော်တည်ဆုံးခဲ့တယ်အဲနောက်ပြီးတော့ဒီအခုလက်ရှိဟို UN ကလည်းဒီဂါဇာအရန်အန်နယ်များတဲ့နေရာဖြစ်နေပြီဆိုပြီးတော့သူကသတ်မှတ်ထားတယ်ဆိုတဲ့အကြောင်း UN ကလည်းထုတ်ပေါ်ပြောဆိုလာတယ်ဗျအဲဘာကြောင့်လဲဆိုတော့ WHO ရဲ့ဒီကျန်းမာရေးဝန်ကြီးကျန်းမာရေးဌာနဝန်ထမ်းတွေကိုလည်းသူတို့ဒါတိုက်ခတ်မှုတွေ916ကြိမ်ဒီပြုလုပ်ခဲ့တာတွေ့ရတယ်။အဲဒီဒေတာမှာပေါ့နော်ဟိုစစ်ပွဲမှာသတင်းယူတဲ့ journalist တွေလည်း128ဦးဒီဒါသေဆုံးခဲ့တာတွေ့ရတယ်ဗျ။လက်ရှိအချိန်မှာတော့ဒါဟိုဝန်ထမ်းစရာအကောင်းဆုံးနဲ့အဆိုးအဝါးဆုံးအခြေအနေကိုရောက်နေပေါ့နော်။အဲပြန်ကြည့်မယ်ဆိုရင်ဒီဟိုဣသရေလနဲ့ဒီဂါဇာနဲ့စစ်ပွဲအပြင်ပေါ့နော်လက်ရှိအချိန်မှာစစ်ပောင်းကျယ်လာတယ်ပေါ့နော်လက်ဘနွန်အရေးတွေပါလဲပေါဝင်လာတယ်နောက်တစ်ခုအီရန်ပါပေါဝင်လာတယ်ပေါ့နော်ဒီစစ်ကိစ္စတွေမှာအဲလက်ရှိဟိုဣသရေလနဲ့တိုက်ပွဲတွေအကြီးအကျယ်ဖြစ်နေတဲ့ဟာမတ်စ်တို့ဟစ်ဘိုလာတို့ကိုအဓိကဟိုထောက်ပံ့ပေးနေတာအီရန်ကလည်းဒီစစ်ပွဲမှာတိတိတသားဒီပေါဝင်လာတယ်ပေါ့နော်အရင်တော့တော့နောက်ွယ်ရပဲဒီပံ့ပိုးမှုတွေပြုလုပ်ပေးမယ်အခုဟိုနောက်ပိုင်းပေါ့နော်ဒီသူတို့အီရန်ကိုရန်ပေါ့ဣသရေလကိုတိုက်ခတ်မှုတွေစပြီးပြုလုပ်လာတာတွေ့ရတယ်ပေါ့နော်ဒီစစ်ပွဲမှာပေါ့နော်အီရန်ကနေအစ္စရေးကိုတုံးကြည်နေပြစ်ခတ်တိုက်ခတ်ခဲ့တဲ့အကြောင်းအစ္စရေးအနေနဲ့လည်းဒီတိုက်ခတ်မှုကိုပြန်ပြီးလက်စားချင်မယ်ဆိုပြီးတော့ဒါမနေ့ကပဲပေါ့နော်ဒီအစ္စရေးနိုင်ငံတိုင်းဝန်ကြီးဌာနကဝန်ကြီးကနေပြီးတော့ဟိုကြုံဝါထားတယ်ပေါ့နော်ဒီအီရန်ကိုဒီပြင်းထန်တဲ့ဒါတေစီလောက်တဲ့မမျော်လင့်တဲ့ဒါတုံ့ပြန်မှုတွေနဲ့သူလုံးဝတုံ့ပြန်မယ်ဆိုပြီးတော့ကြုံဝါထားတယ်ပေါ့နော်အတစက်တည်းမှာပဲအဲ့ဒီသတင်းတွေထွက်ပြီးတဲ့တစက်တည်းမှာပဲဒီအစ္စရေးဝန်ကြီးတုံးနေတဲ့ရာဟုနဲ့အမေရိကန်သမ္မတဂျိုးဘိုင်ဒန်တို့ရဲ့ဒါဖုန်းဆက်သွယ်ပြီးတော့စီဝေးလုတ်ခဲ့ဆိုတဲ့သတင်းလေးလည်းထွက်ပေါ်လာတယ်ဗျ။အဲလက်ရှိအခြေအနေကိုပြန်ကြည့်မယ်ဆိုရင်ပေါ့နော်ဒီအရှေ့အလယ်ပိုင်းမှာဟိုဒီဂါဇာကနေလက်ဘနွန်ပေါ့နော်လက်ဘနွန်ကနေပြီးတော့ဟိုဂါဇာကိုလက်ဘနွန်ကိုဒီဂါဇာလိုအဖြစ်မခံနိုင်ဘူးလို့ဒီပြောနေတဲ့အချိန်မှာပဲပေါ့နော်ဒီစစ်ပွဲမှာအီရန်တိတိတတ်တာပေါဝင်လာတယ်ပေါ့နော်ဒီအရှေ့အလယ်ပိုင်းမှာဒီအီရန်သားပြောင်းဝင်လာမယ်ဆိုရင်ပေါ့နော်ဒီယီမင်တို့ဆီးရီးယားတို့ဒီအီရတ်တို့စတဲ့နိုင်ငံတွေမှာရှိတဲ့အီရန်ကိုထောက်ခံတဲ့လူတွေအီရန်ဗတ်တော်သားတွေအဲအဲ့ဒီအကြမ်းဖက်တဲ့လူတွေဒါမှမဟုတ်ရင်ဟိုစစ်သွေးကြတယ်ပေါ့နော်အဲသူတို့အကုန်လုံးကလည်းတနည်းနည်းနဲ့ဒီအရှေ့လယ်ပိုင်းကြီးမှာဟိုပေါဝင်လာနိုင်တဲ့တကြောင်ပေါ့နော်အရှေ့လယ်ပိုင်းဟိုဒေသကြီးတစ်ခုလုံးပေါ့နော်စစ်ပွဲတွေရအစလားဆိုပြီးတော့ဒါဟိုထင်ရတယ်ပေါ့နော်အရှေ့လေပါဒေတာကြီးတစ်ခုလုံးရစစ်ပွဲတွေအစလာလို့အောင်ယူဆစရာရှိတယ်ဗျလက်ရှိအချိန်ဒီမှာလဲဟိုလက်ရှိအချိန်ဒီမှာလဲသူတို့အနေနဲ့ဒီငိမ့်ငိမ့်ဆွေးနွေးဖို့ဆိုတာမဖြစ်နိုင်ဘူးစစ်ပွဲကပို့ပြီးတော့ဟိုအကြမ်းဖက်မှုတွေဟိုကလစားချင်ဖို့လက်စားချင်မှုတွေဒါတွေကဟိုပို့ပြီးတော့တရက်တစ်ချက်ပို့ပြီးတော့မြန်မာလာတယ်လုံခြုံမှုလည်းကင်းမဲ့လာတယ်ပေါ့နော်ဒါကြောင့်အရှေ့လေပါကြီးကလည်းဒါလှုပ်လီမြုပ်လီလို့ဆိုအားမလို့ဖြစ်နေပြီပေါ့နော်တစားတစားပို့ပြီးတော့ဆိုးွားတဲ့အခြေအနေလို့ပဲမြင်မိပါတယ်ဗျဟုတ်ဟုတ်ကဲ့ပါဒါမဲ့သတင်းပတ်တင်မှာလည်းမြန်မာနဲ့ကမ္ဘာမှာအချိန်နဲ့မှဖြစ်ပျက်နေတဲ့သတင်းတွေနဲ့ပတ်သက်ပြီးတော့တင်ဆက်ပေးဖို့ရှိတဲ့အကြောင်းပြောပြရင်းနဲ့ပဲဒီစီစဉ်ကိုစုံးသက်လိုက်ပါစီခင်ဗျာဒီစီစဉ်မှာပါဝင်ဆွေးနွေးပေးခဲ့ကြတဲ့ DBB သတင်းသမားတွေအားလုံးနဲ့ချစ်ချွတ်အားပေးကြတဲ့ DBB ပေးသက်တွေအားလုံးကိုထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာဒီစီစဉ်ကိုတော့အပတ်စဉ်စနေနဲ့တင်းငင်းနေမှာ DBB ရုံးဝင်တန်ကြာကနေပြီးတော့ထုတ်လင်းပေးနေတာဖြစ်ပြီးတော့ DBB ရဲ့ YouTube Channel ကလည်းဒါတော့ကြည့်ရှုအားပေးနေပါတယ်။ DBB ရဲ့သတင်းတွေကိုတော့ bami.dbb.no website မှာတော့ဖတ်ရှုနိုင်ပါတယ်ခင်ဗျာ။